ကျွန်တော်ဆရာမပြောသေးဘူးဘုရောကျေးဇူးတင်တယ်ဘုရောသားသမီးတစ်ပတ်တည်းလုံးမိမိတို့ရှိတဲ့နေရာမှာမိမိတို့ကြားတဲ့တောင်းကိုလုံဆောင်ကြပါမယ်ဒီနေ့မှလာပြီးတော့ကိုရောလာရောက်စုရောဘုရောဘုပြုဘုပဲရလို့လည်းကျေးဇူးတင်တယ်ဓမ္မလာမိသဟာယပြောရတဲ့ခွင့်ပေးလို့လည်းကျေးဇူးတင်တယ်ဘုရောဒီအစီအစဉ်အခုကိုရောကိုချီးမွမ်းတခြင်းအပြင်ချီးမွမ်းမှုဖြစ်ပါတယ်ဘုရောဒီစီစဉ်မှာအုပ်စုတော်မှာရောက်ရတဲ့ဘုရောကတေကကိုရောကိုပြန်လဲချီးမွမ်းတဲ့ကိုကိုရောလက်ခံနားညောင်းပြီးတော့ပါကိုရောနေသက်ဖို့တော့ရှင်းဖြစ်စီတော့ပေါ့တကယ်ပဲနှလုံးသားထဲနေကိုရောကိုပြန်လဲပြီးတော့ချီးမွမ်းဆက်ကပ်ချက်အမှုရာဖြစ်စီတော့ဝိညာဉ်တော်ဒီနေရာမှာဆင်းသက်အောင်ဆိုးတဲ့ကိုရောသာသမီတို့ပြည့်ရအမှုရာပေါ်မှာလက်ခံနားညောင်းပြီးတော့ပါယေရှုနာမ၌အစီအစဉ်ကိုဆက်ကပ်အပ်နာပါတယ်ဖခင်ခင်အာမင်အီမာနွေလာဆိုတဲ့ချင်းလေးနဲ့ဖျားခင်ကိုချီးမွမ်းကြရအောင်။ဘုချီကိုဝဲဒီမှာပါ။တချီချူပဲဆို။အီမာနွေလာThank you.
ဆုံးရတော့တယ်ခင်သုံးရင်ရှင်းနေဆက်ပြီးတော့ချိန်မရအောင you
Celebrate this and show them how.